ဆက်လက်ပြီးအစီအစဉ်အရ Grade 10အတန်းမှကျောင်းသူလေးများကဒုပြည်တော်စုအတွက်တခြင်းဖြင့်ကပြဖျော်ဖြေပေးပါရန်ဖိတ်ခေါ်အပ်ပါရရှင်။